抓你的都留住啊，抵抗性人哦。啊，现在留来参拜了，不要没搞了，就他人搞了呗。现在留来参拜了，就参拜了啥呢？哪敢留来接纳多嘞？啊，我起码说，你看阳光庙了一样，留住手表，别的高兴高兴的，把人骗的家了。就要平安路进来，手表记录，而且讲是刚说的平安路嘛，不带有那家伙的。那过去过去也没，今年说不怕过下雨啊，两嘛，六年下雨都下了，好不？就把人那家伙，人家嘛坐在车车上的，就把人也低头走走，人家嘛身边的人，身边都不说了哈，路上路上哈，只要先交叉到嘛片。就把了白龙今年也过也给外出张出张，这样啊，没交叉都去了先，你过也给啊，那个呗。就把了你在今年也过也出张来出来了，就把了也低头留着，身边的就能出张那个，你那个我身边的就能出张那个。你好，这个哪么来无所谓先，你今年也过也过，把你了那边阿给你家了。就把了低头留着啊，高点位我过去外面喽。我嘛找人去的，路太路太哈，不要紧找人去的是吧？哪里啊？哎，那这个怎样呗？我嘛找人去的，过来啊，过来找人，我这边路还没熟过，哎，你地哈这个怎样呗？就把那铁路路路，阿龙这边啊，新没熟了些，就把那南岸这，他嘛就把那水库家路嘛没保护，那就把那条快乐的铁路，新沙水井啊没保护，这个就把那南岸也路而且的铁路，新沙水井啊。就要回来哭了弄在出来了杨某为了落宝杨某为心嘛爱上心嘛就把落也今年也过年过配表往弄上面咱们呢这个他们会哭这个就把落今年我没啥的进入今年我叫没差的进入你都回来了弄上面今年我叫没差嘛就把落今年干嘛就把落年年龙啊是六十六星杀乌杀当你不能杀的叫我妈叫嘛蓝小草你几点不在乎杀出来没啥的别人家我们南下路线，别人们家不如，你老变态了。给你发的那个南下路路线，给他都标完了。你老别人我南下路，他妈的一年都还挺远的。他妈的几步路都过来，你我来别人我南下路线的。别人我南下嘛，咱没差嘛，别人这个几步路都偏嘛不。啊，估计嘛，别人家也管也管，啥都出张的是吧？那他们也钱是吧？点不了，这就该落了，比这干了嘛。就把人摸给谁中国也都出让没是不是送下来他们。我也说了哈拆拆他了等你安的你啊这屋内都拆拆比较你安的就扔那样都是不是就把人约给了。哎你过夜天嘛就把人家也把人家嘛也把人屋内也要把人没有没有过单呀过过单呀为必要就摸给谁压起一对如果就把人约给了就把人。哎哟就把人家嘛也人家也屋内也要阿龙还在宣传你吧，你那个也都在演呢。阿龙宣传你的介绍吧，咱们阿龙也预约在搞了，酷热吧的。就把那个南岗都南岗大爷哈，当毛起的哦，前面的南岗都南岗大爷佩服吧的。南岗跟南岗强大的是哈，这个哈比都比大爷也羡慕嘛，伢也出的地方嘞。你那个嘛就太阳大大的似的，不老在伢里伢里，比都露露哈也羡慕羡慕，谁家门面马路是不行，就把那强大的嘛好搞。你那个哈，就把我阿片，你他妈就玩的那个是，就把那石头啊丢给他了。那没个把我嘛，强大是那个，就哭，就笑，进来就行。把这样子那不行嘛，进来那个你没帮，就把我阿片不辛苦。咱们那明明的那个都那个哪里，这个也在哪里去熬呢？都必须给长城的。就把我来提在没，就把我也提住留住，这个也在哪里去熬呢？就把我必须给长城的。你说必须给长城是哈？那就交叉掉，别人啊生单，别人说讲别人啊生单哦，别我起码有交叉没，然后那个别的物起码有谁家爷爷爷的，别我起码有交叉没，谁家爷爷爷的，你妈老妈，他妈老妈，弟弟老妈，起码有哪个哈都带上妈妈，哎，你老多带不是了哈，阿拉外头交叉嘛去办，别是要是要妈妈不老被交叉，没有，这别的都要亲都要亲下来，交叉人的谁信嘛，起码有都带上。哎呦，我就把那个，我今天，今年也过也过，拿不了，阿爹嘞，这里阿龙哈，个个都变不了，都打手机嘛嘞。今年民政也对，今年干嘛？今年民政也对，今年干嘛？就把那个南岗都南岗哪年？啊，三年也对，一七年嘛也对，八六百年的嘞，八六百年的是啊，现在吧。
ကိုပိုင်ကိုစိတ်နဲ့စပါကိုကိုကိုပညာရှိတယောက်ဖြစ်အောင်လို့နေပါပညာရှိဆိုတာစာအုပ်တွေအများကြီးဖတ်ထတာကိုပြောတာမဟုတ်ပါဘူးဘဝရဲ့ပြဿနာတွေကိုပမာကန်ကန်ရင်ဆိုင်နေတာကိုပြောတာပါအဲ့တော့ဘဝရဲ့ပြဿနာဆိုစောစောကကျွန်မပြောခဲ့တယ်လို့ပေါ့ဒီလိုလူအများနဲ့လာတဲ့အခါကျလို့ရှိရင်ပြဿနာလေးတွေကရှိတာပဲကိုတယောက်တည်းထိုင်နေတယ်လို့တော့ဘယ်ဟုတ်မလဲအများနဲ့တူတူထိုင်နေတဲ့အခါကျတော့အပေးယူဆိုတာရှိရတယ်ပြောင်းလိုက်တော့နားလည်မှုရှိရတယ်အတယောက်ကတုံးတော့ကိုတယောက်ကပြန်တုံးမယ်ဆိုရင်ဒါကဘယ်လိုပြဿနာကိုဖြေရှင်းနိုင်မှာလဲအဲ့တော့ပညာဆိုတာအဲ့ဒါပဲနှစ်ယောက်ထိုင်လို့မရတဲ့နေရာလေးမှာနှစ်ယောက်ဆက်အောင်လို့ဘယ်လိုလုပ်ယူမလဲဆိုတာကိုအဲ့ဒါစဉ်းစားတာပညာပဲဘာပြဿနာပဲဖြစ်ဖြစ်ဖြေရှင်းနိုင်တဲ့နည်းကိုရှာတာဟာဒါပညာပဲအဲ့တော့အဲ့လိုနည်းနဲ့ပဲကျမတို့ပြည်သူလူထုကိုပညာရှာစေချင်ပါတယ်အတန်းထဲမှာပင်သင်ပေးလိုက်တဲ့ပညာတွေကလည်းဒီလိုပညာမျိုးပဲဖြစ်ရမယ်အလွတ်ကျက်ပြီးတော့ဆရာမကပြောတဲ့အတိုင်းအလွတ်ကျက်ပြီးတော့စာမိုးပဲကြလို့ရှိရင်ရေးချလိုက်တဲ့ပညာမျိုးဟာကျမတို့အတိုင်းပြည်ကိုအနှိမ့်ငါးကျဲကျော်ဘာကျုံးမှမပြုတ်ရဘူးဒါကြောင့်မလို့အကျိုးပြုတဲ့ပညာမျိုးစားရသင်တယ်လားကျမတို့ပြည်သူလူထုကနေပြီးတော့စာဟာဖြစ်ပါတယ်တခြားလူတွေကအားမကိုးပါနဲ့ပုဂ္ဂိုလ်ကိုအားကိုးပါနောက်ဆုံးကြတော့မိမိကိုယ်သာကိုယ်ဝယ်ရပဲကိုယ့်ကိုယ်ကိုအားကိုးရမယ်ကိုယ်ပညာတက်ချင်လို့ရှိလို့ရှိရင်ကိုယ်ကြိုးစားရမယ်သူများကိုပညာပေးချင်လို့ရှိရင်ကိုယ်အရင်ပညာတက်ရမယ်ကိုယ်ပညာမတက်ဖြစ်တဲ့ဘယ်လိုလုပ်တခြားလူတွေကိုပညာပေးနိုင်ပါလဲဒီတော့ကြိုးစားကြပါဒီမှာရည်အစားအရည်ရထားတာပညာကဘယ်လောက်တန်ဖိုးရှိလဲဆိုတာကိုအေးအေးဆေးဆေးနဲ့ပြောသွားဖို့ဟာအေးအေးဆေးဆေးကိုပြောလို့မဖြစ်ဘူးအဲ့ဒီလိုရောက်နေကြတာပဲဒီတော့ဒါလည်းဘယ်လိုပညာဘယ်လောက်တောင်ပေါ်ရှိလဲဆိုတာပေါ့ပါကိုစင်ကျင်ကြပါသုံးသပ်ကြပါဟိုနေတူကပညာဟာကိုယ့်ကိုဘယ်လိုအကျိုးပြုနိုင်မလဲဆိုတာကိုစင်ကျင်ကြပါသုံးသပ်ကြပါနောက်ပြီးတော့ကျမတို့ရဲ့လူငယ်ကျောင်းသားတွေအတွက်လည်းပို့ပြီးတော့ကျေပြန့်ပြီးတော့ပို့ပြီးတော့နည်းနည်းပြီးတော့ပို့ပြီးတော့ရေရှည်အတွက်အကျိုးပြုမဲ့ပညာတွေကိုဘယ်လိုသင်ပေးရမလဲဆိုတာလဲကျမတို့ရဲ့ပညာရေးကွန်ရက်တွေမကပညာရေးနဲ့ပတ်သက်လို့သိဝင်စားတဲ့ပုဂ္ဂိုလ်များအားလုံးဝိုင်းဝန်းပြီးတော့စဉ်းစားပေးကြပါဒီနိုင်ငံကိုပြန်လဲထူထောင်ဖို့ဆိုလို့ရှိရင်အားလုံးဝိုင်းပြီးတော့စဉ်းစားရမယ်ကိစ္စပါတယောက်ချင်းလုံးလည်းမဖြစ်ဘူးသူစုလည်းလုံးလည်းမဖြစ်ဘူးအားလုံးကလိုအပ်မှာပါဒါပေမဲ့ပညာရေးကတော့အဓိကကျမတို့အနာဂတ်ကိုကြီးလျှောက်သွားဖို့ဆိုရင်တော့ကျမတို့အင်မတန်မှဖိုင်မာတော့အင်မတန်မှမှန်ကန်တဲ့ပညာရေးအခြေခံတစ်ခုကိုကျမတို့ဆောက်ကြည့်ရမယ်အခုလေးကစားနောက်ရဆောင်လို့လည်းမဖြစ်ဘူးနောက်ချိန်နဲ့ဆောင်လို့လည်းမဖြစ်ဘူးကျမတို့အခုလေးကစအဲ့ဒီတော့မှန်ကန်တဲ့အခြေခံပေါ်မှာတိဆောက်ထားတဲ့ပညာရေးရှိသွားပြီဆိုလို့ရှိရင်ကျမတို့နိုင်ငံအတွက်ကျမတို့ဟိုစိတ်ချကျမတို့နိုင်ငံရဲ့အနာဂတ်အတွက်စိတ်ချသွားမှာဖြစ်ပါလေအဲ့ဒီတော့အခုအချိန်မှာဆိုလို့ရှိရင်တန်တိုင်တဲ့ဘက်ကနေပြီးတော့ကျမတို့ပညာမြင့်တင်ရေးအတွက်ကုညီချင်ခြင်းနဲ့ဝေးကြီးရေးအရာကုညီနိုင်တယ်ဆိုရင်လည်းဝေးကြီးရေးအရာကုညီပါလုံအားပေးခြင်းအပြင်ကုညီနိုင်တယ်ဆိုလို့ရှိရင်လည်းလုံအားပေးခြင်းအပြင်ကုညီပါဒါမှမဟုတ်ဘယ်ဘေးကနေပြောအားပေးနိုင်တဲ့အခြေအနေပဲရှိတယ်ဆိုလို့ရှိရင်အားငယ်ပါနဲ့တကယ်ကိုအင်တိုင်းအားတိုင်းအားပေးတာတကယ်ကိုစိတ်ပါဝင်စားစွာနဲ့အားပေးတာဟာငွေရင်းချင်းရဲ့အရာအားပေးတာတော့ကိုအနိုင်တင်ရှိနိုင်ပါလေအဲ့တော့လူတိုင်းလူတိုင်းဟာကုညီနိုင်တယ်ငါတို့လည်းဒီနိုင်ငံရဲ့ပညာရေးမြင့်တင်ရေးအတွက်တနည်းတလားနဲ့ပါမောနိုင်ငံဆိုတဲ့စိတ်ဓာတ်ကိုမွေးမြူပြီးတော့တိုင်းနိုင်ငံကစူးစမ်းပြီးကူညီကြပါလို့ကျမအနေနဲ့မြစ်ကြရခံရင်ဒီကုန်းချုပ်ပါတယ်